ကြိုကြည့်လာ။အတေကြီးကိုဖတ်ချင်တဲ့သာပါ။သူ့ရဲ့နာမည်ကတော့ကိုမျိုးသူပါ။ပဲခူးတိုင်းအရှေ့ခြံအုတ်တွေမြို့နယ်ထန်းကုန်းရွာမှာနေပါတယ်။၂၀၁၈ခုနှစ်မှာမူလတန်းကျောင်းဆရာတော်ပြည်ပညာရေးလောကထဲကိုဝင်လာခဲ့ပြီးတော့စာဖတ်ဝါနာပါတဲ့အတွက်သူ့အိမ်မှာပဲကိုပိုင်စာကြည့်တိုက်လေးဖွင့်ထားတာအခုဆိုရင်၅နှစ်ရှိပါပြီ။ကလေးတွေဟာငယ်စဉ်ကလေးကစာဖတ်တဲ့အလေ့အထရှိပြီးတော့ဆရာသမားကောင်းနဲ့သင်ကြားရတဲ့အခါအနာဂတ်မှာတန်ဖိုးရှိတဲ့လူငယ်တွေဖြစ်လာတတ်တာကို ကုံမျိုးတို့သိထားပါလေဒီစာကြီးတိုက်လေးကိုစတင်တည်ထောင်ချိန်တုန်းကစာအုပ်300လောက်နဲ့စခဲ့ပြီးမြဲအခုတော့သူကိုရိုင်းစုဆောင်ထားတာတွေရေအနေနဲ့ရရက်ကအလှရှင်တွေရတဲ့ဂျောင်းစာအုပ်ပေါင်း4000ဝန်းကျင်ရှိနေပါပြီရွာသားတွေစာဖတ်ချင်ဆိုင်ရှိလာပါစေတော့ဆိုတဲ့စိတ်စေတနာကောင်းတစ်ခုတည်းနဲ့ဒီစာကြီးတိုက်လေးကိုဖွင့်ထားတာလို့ကုံမျိုးတို့ကပြောပါလေစတင်တဲ့အခါမှာစာအုပ်ကိုယ်ပိုင်စာအုပ်300ဝန်းကျင်ပဲရှိတယ်အဓိကကျွန်တော်ဒီစာလှုပ်ဖြစ်တယ်ဆိုတာအဖတ်စေချင်တဲ့စိတ်ပဲ ဒီစာအုပ်တော့ကိုဖတ်တယ်ဆိုရင်အဲ့ဒီစာအုပ်ပုံမှာဘာဖြစ်အမှမရှိဘယ်နဲ့ဖတ်ထည်ရှင်းတာဥပမာပေါ့နော်ဒီစကြိုက်တိုက်ကိုလာရဲအမတ်ပုံကြီးနေကင်လာပြီးတော့ပြရတယ်အာမကညတိတစ်ခုခုတောင်းတယ်ရုံညမူကင်းမဲတွေနေပုံစံမျိုးနေမလို့ခြင်းဘာတော့ကျွန်တော်စကြိုက်တိုက်ကိုစပြီးလာမယ့်တူကဘာမှမလို့စာဖတ်ခြင်းစိတ်တစ်ခုပဲလို့တယ်ကျွန်တော်မှရှိတဲ့စာအုပ်ကြိုက်ထားယူဖတ်ပြည့်တဲ့ချိန်ရေးစေးတင်ဖို့ဒီစာအုပ်ပုံမှာတို့လွတ်လွတ်လပ်လပ်နဲ့ဖတ်စီခြင်းနဲ့စိတ်ပုံနော်အဲ့ဒီယူချက်နေနေပဲလောက်ခဲ့တာပါ 2014တကောင်စရင်ရထန်းကုံရွာမှာလူဦးရေ800ကျော်ရှိပါလေ။ရွာကကလေးလူငယ်လူကြီးအမျိုးသားအမျိုးသမီးအရွယ်ဆုံးဖတ်လူရတဲ့네배ဆောင်ကစာအုပ်ကောင်တွေဒီစာကြည့်တိုက်တွေမှာထားရှိထားတာပါ။ရွာသူရွာသားတွေဖတ်ချင်တဲ့စာအုပ်မျိုးသူမှမရှိခင်လေကိုမျိုးတို့ကရအောင်စီစဉ်ပေးတတ်လို့လက်တတော်ထွက်လာတဲ့နမိတ်ကြီးစာအုပ်တွေကိုလည်းရန်ကုန်နဲ့ဝေးတဲ့ထန်းကုံရွာကဝါသနာရှင်တွေဖတ်လူရအောင်အငဲကျိုးစာလေးရှိပါတယ်။ စစ်ပေါ်ပါလေမောင်းညိုနေဆုံးပုံမှန်အပြင်စားကြည့်တိုက်တွေမှာစားအုပ်ငားကြတဲ့အခါမျက်ပုံတင်ဒါမှမဟုတ်ကိုကြီးအချက်လက်တစ်ချို့ကိုပြီးမှသာငားခွင့်ရတာပါအသက်အတွက်ထွက်လာတဲ့စားအုပ်တွေကလည်းဈေးကြီးတာမို့ကိုဗစ်နဲ့ဆက်ရတဲ့အထွေထွေအကျက်တွေကိုရင်းဆိုင်နေရတဲ့ထန်းကုန်းရွာသားတွေလက်လန်းမမီပါဘူးအပြင်မှာစားအုပ်တောက်ကုန်ဈေးနှုန်းကကျပ်၄000၅000ရှိနေတာကြောင့်เจ้าသူတော်ဦးအနေနဲ့ဝယ်မဖက်နိုင်ဘူးလို့တောင်ကိုတတ်သူယူပါပိတာဒုတိယနေ့ကျောင်းသူမဟုတ်ဝွေထွန်ကပြောပါတယ် စာအုပ်စည်းညင်းတဲ့ဟာ၄ဆိုလို့ရှင်ဘာ ngabe အိမ်တောင်းစကြတိုင်မှာဖတ်ခိုင်းတယ်။နောက်ပြီးတော့သူကအဲ့လိုဟိုတပတ်ပေါ့เนาะကြော်ွားရဲ့အချိန်ချက်လုံချေးပါပြီးရတယ်။ဆရာဆရာကြာအဲ့လိုမဟုတ်ဘောเนาะ။ဟိုဖတ်ရှင်တဲ့စာအုပ်ရှိလို့ရှင်ဆရာဒီစာအုပ်လေးဖတ်ရှင်ပါတယ်ပြောလို့ရှင်ဆရာဟုတ်ကဲ့โอเคအဆင်ပြေရယ်ဝယ်ပြီးသားပေါ့ဘောเนาะ။အဲဝယ်ပြီးသားတဲ့အချိန်ကြာလို့ရှင်လဲမျက်ပြောပြီးရညီမဒီစာအုပ်လေးရပြီ။တောက်ရယ်ဆရာလမ်းကြုံလဲမအားလို့ရှင်ယူခဲ့ပြီးရပေါ့ဘောเนาะ။အဲကြာတော့အဆင်ပြေရယ်နောက်ဘာစာအုပ်ဝယ်ဖတ်တော့တအုပ်ကိုပေါ့ဘောเนาะအနည်းဆုံးက9 အဲ့တော့ဒီလိုစာကြည့်တိုက်လေးရှိရဖို့အရင်အစဉ်ပြေအခုလိုအเจ้าနေပြိထားတဲ့အချိန်ရွာကအခမဲ့စာကြည့်တိုက်လေးမှာပြင်ပစာပေဗဟုသုတတွေကိုလေ့လာခွင့်ရတာကြောင့်လူငယ်တွေအထူးရှိတယ်လို့မဟုတ်ဝေဝေထုံးကပြောပါတယ်ရွာသူရွာသားတွေစာဖတ်ချင်ဆိုင်ရှိလာအောင်ငားရလွယ်ကူအောင်ဆိုပြီးတော့စာကြည့်တိုက်မှကိုမျိုးသူကသူ့ရဲ့စာကြည့်တိုက်အကြောင်းစာအုပ်တွေအကြောင်းကိုလူမှုကွန်ရက်ကနေတဆင့်အများရေးသားလေးရှိပါတယ်အဝေးမှနေထိုင်သူတွေအတွက်တောင်ဤပညာကပေါ ंक ုတရာဖြစ်လာပြီးတော့ ပတ်ချင်လို့များစောက်တွေကိုဒီစာကြည့်တိုက်လေးကနေအကန့်အသတ်နဲ့ငှားဖက်လာနိုင်တယ်လို့တောင်ဝတ္တုကမြန်မာစာအထူးပြုမဟာဝိဇ္ဇာကျောင်းသူမတ်ပန်းဤစင်ကလည်းပြောပါတယ်။ကျောင်းစာကြည့်တိုက်ကျောင်းအဲ့လိုကတော့ဟိုကတ်လို့ရတယ်။ဒီကြလို့ရှင်တို့သတ်မှတ်တဲ့ရဲ့တွင်ပြန်ပို့ရတယ်။ကျောင်းနှစ်အုပ်ပဲငှားလို့ရတယ်တစ်ခါငှားလို့ရှင်။အဲ့လိုမျိုးရှိရ။ဒီမှာကျောင်းအဲ့လိုမဟုတ်ဘူးငှားချင်သလားငှားလို့ရ။ညီမဆိုတစ်ခါငှားရင်အဲ့လိုအုပ်30 30အဲ့လိုငှားပါ။ညီမဆိုဝေးတော့စောက်တွေအမြဲငှားပါပဲ။ငှားပါလို့ရှင်ရွာမှာအဲ့လိုပြန်ပြီးတော့ အဲ <toys> ့ရ <c oughs> <P ics> ှင <aún> <yelled> ်တဲ့လူပြောင်းပြီးတော့ငှားပီးအကြောင်းနောက်ကြတော့လို့တို့တို့ကဘာဖက်ရှင်လဲဘာဖက်ရှင်လဲလို့ညီမကပဲပြောလိုက်တာညီမကဒီရပဲလို့တစိမ့်ပြောင်းပြီးတော့ယူဝေးရစာအုပ်ဒီစာအုပ်တွေရှိပေမဲ့ဘသူကမှပြိမငှားဘဲနဲ့တော့ခတ်ထားတဲ့စာအုပ်တင်ဆိုင်လေးများနေတဲ့အခုလိုခင်မှာအကန့်တမဲ့လှလတ်စွာငှားခွင့်ရနေတဲ့ကိုမျိုးသူရဲ့စာကြည့်တိုက်ကလေးကတော့အထူးယူစရာဆတ်နမှုနာကောင်းဖြစ်တယ်လို့တောင်မူမျိုးကစာကြည့်တိုက်တည်ထောင်မှုတဲ့သူဥထုံးလင်းကလည်းပြောပါတယ် စာအုပ်ကိုကိုလူကျင်သလောက်ယူဖို့เนาะကိုလူကျင်သလောက်ယူလို့ရတယ်ကိုကြိုက်တဲ့စာအုပ်ယူလို့ရတယ်ကြိုက်သလောက်ကြကြငှားလို့ရတယ်ပေါ့အဲ့ဒီချက်ကတခြားစာကြည့်တိုက်တွေနဲ့တကယ့်ကိုထူးထူးကြကြကွဲပြားတဲ့အချက်ပေါ့နော်ဟိုဆိုင်းမုတ်တွေတင်ပြီးတော့တော့ခတ်ထားတဲ့စာအုပ်တင်ဆိုင်တွေပေါ့နော်စာအုပ်တင်ဆိုင်တွေအဲ့ဒါတွေကနေတော့ဖောက်ထွက်ပြီးတော့ဒီလိုဖြစ်လာတော့ဒါတကယ့်အဲစာအုပ်လောက စัจကြည်ရဲ့လောကမှာတော့အတုယူစရာသံမုနာပြုစရာလို့ဒီလိုပြောချင်ပါတယ်ဆရာ။ဒါမျိုးကြီးလည်းအများကြီးဖြစ်စေချင်ပါတယ်ဟုတ်။ဒီလိုထူးခြားတဲ့သံမုနာတွေကြောင့်အခုနောက်ပိုင်းမှာစာအုပ်အလှရှင်တွေပုံများလာပါတယ်။လူတအူးချင်းစီရဲ့အသိပညာတိုးတက်လာလို့ရှိရင်လူဖွဲ့စည်းတစ်ခုလုံးတိုးတက်ပြီးတော့တိုင်းပြည်အတွက်လည်းခေါင်းဆောင်ကောင်းတွေရလာနိုင်တယ်လို့ကိုမျိုးသူကပြောပါတယ်။ တဝူးချင်းတယောက်ချင်းရဲ့ကိုယ် ი ကိုယ်သွေးတွေဉာဏ်ဉာဏ်တွေတိုးတက်လာလို့ချင်းအဖွဲ့အစည်းတက်ခုတော့လည်းပိုပြီးတော့တိုးတက်သွားလိမ့်မယ်ပိုပြီးတော့ဖွံ့ဖြိုးပါလိမ့်မယ်အဲ့ဒီရည်ချက်တွေပဲရှိတယ်။ဒီတဝူးတယောက်ချင်းရဲ့ကိုယ် ი ကိုယ်သွေးတွေဉာဏ်ဉာဏ်တွေမတိုးတက်သေးပြီကို့ဒေတာလေးကို့နိုင်ငံကလည်းမတိုးတက်နိုင်ဘူးဗျအဲ့တိုးတက်ဖို့ဆိုလာဒီစာပေရတကယ်ကြီးမှလဲအထောက်ပံ့ရှိတယ်။ဟောအဲ့အဲ့ရုံမြင့်ချင်တဲ့လောက်တော့ပါကျွန်တော်တို့ဒီဖွံ့ဖြိုးဆဲနိုင်ငံတွေပေါ့ဖွံ့ဖြိုးပြီးနိုင်ငံတွေကိုချိ့မယ်ဆိုရင်စာပေရတကယ်အရေးမြင့်မှရှိတယ်။အဲ့ဖွံ့ဖြိုးရေးနိုင်ငံအတိတ်တရာခေါင်းဆောင်တွေကိုပြန်ကြည့်မယ်ဆိုရင်အားလုံးကစာဖတ်ခဲ့တဲ့သူတွေရှိပဲ စာတိဖြစ်တဲ့ထန်းကောင်းရွာကမျိုးစီလင်ဖွင့်ပြနိုင်မှုတို့ကကိုပိုင်းစာကြည့်တိုက်လေးတည်ထောင်ထားပြီးမြဲကိုမျိုးသူမှာအရာအလုံးအစဉ်ပြေနေတာတော့မဟုတ်ပါဘူး။သူ့ကိုပိုင်းစီးပွားရေးဖြစ်တဲ့ပြိုးဥရင်လုပ်ငန်းကနေဝင်ငွေကိုဒီစာကြည့်တိုက်လေးအတွက်သုံးနေရတာပါ။အခုနောက်ပိုင်းကိုဗစ်နဲ့စစ်ကြောင့်ရန်ကုန်ကအသက်ထွတ်သမျှစာအုပ်တွေကိုသူ့ရွာနဲ့စာကြည့်တိုက်တို့မှာယူခဲ့အခါကြန့်ကြတဲ့အခက်အခဲအနည်းငယ်လေးရှိပါသေးတယ်။ဒါပေမဲ့စာဥပစာပီလူမိတ်ဆွေပညာဌာနသိပ္ပံအမွန်မြတ်ဆုံးဆိုတဲ့ခံယူချက်တွေကြောင့် လူအခက်ခဲတွေပဲရှိရှိကိုမျိုးသူကတော့အပြုံမပြတ်ပါဘူးဒီစာကြည့်တိုက်လေးကိုနောက်နှစ်ပါများစွာအထိဆက်ဖွင့်ထားမယ်လို့သူကစုံဖြတ်ထားတာဖြစ်ပါတယ်ခင်ဗျာကျွန်တော်စောဖို့กว่าဘာဝါရှင်တန်ဒီစီကနေတင်ဆိုက်ခဲ့တာပါ